အလုံးမင်းမင်္ဂလာပါခင်ဗျာ။ဖိုင်နဲ့မပြောင်းလဲကျူစွလိုက်ပါတယ်။ဒါတော့ဘရူနိုနဲ့ညညောတို့မမြောင်တို့ကိုချောင်းထဲမှာရေးသွားချိုးဖို့ခေါ်ရမှာဖြစ်ပါတယ်။ဒီကျွန်တော်တို့နေရဲ့နေရာကျတော့ရေပုံမဲ့မရတဲ့အတွက်ဒီရေမလောက်တဲ့ခါကျလို့ရှင်ချောင်းထဲမှာတစ်ခါလေသွားချိုးရတယ်ပေါ့နော်။နှိတ်ခါကျလို့ရှင်သူတို့ပါတစ်ခါတည်းခေါ်သွားပြီးတော့ချိုးပေးပါတယ်။အဲရောက်တဲ့အခါမှာကျတော့အရင်ဆုံးသူတို့ကိုပေးဆော့ပါတယ်။နေရာဒေတာရှုခင်နေရာလည်းအရင်လာပါတဲ့အတွက်တော်တော်လာပါတဲ့နေရာလေးပါအကုန်လုံးတော့ရေချောက်ကြပါတယ်ညညောတို့ရောဒီဘူနိုတို့ရောအကုန်လုံးကရေချောက်ကြတယ်အားကြောင့်မလို့သူတို့တယောက်ချင်းစီရေပေးကူးပြီးချိုးပေးပါတယ ခွေးလေးတွေကဝေးတဲ့ရေကူးတက်တဲ့အတွက်သတ်ရှုပ်လို့မရပါဘူး။ဒါကတော့မကူးခင်စဉ်စဉ်ပြင်နေရတော့ lucky ပါ။အားတော့မဲလုံးမှာမဲလုံးတော့မင်္ဂလိဆိုမှာအားကောင်းဆုံးမှာသူကတော့ရှားသူတက်စာရင်အဲ့တော့အကြီးဆုံးလည်းဖြစ်တယ်ဆိုတော့ရေကူးပူကျွမ်းလည်းပေါ့ဟာပြီးတော့ရေတချာချုပ်ပေးပါတယ်ညညောနဲ့မမြောတော့ရေပြေးချိုးလို့မရပါဘူးသူတို့ကတော့မစင်းခင်ကတည်းကရေမြင်ကတည်းကပြေးပါပြီထွက်ပြေးမှဆိုလို့ကမချိုးပြေးတော့ပါဘူးကြည့်ပြီးသားလို့ရှိရင်တော့ဘရူနိုရိုဖွဲ့ကိုချိုးပေးပါတယ်သူတို့ချမ်းမှသူတို့ကြကြားရပြီမချိုးပါဘူကောင်းနေပြန်လာတဲ့အခါမှာကြတော့ပင်မလို့အိတ်တဲ့သူကအိတ်နားယူတဲ့သူကယူမစော့တဲ့သူကစော့နေပေါ့နော်နေ့ကနေ့လည်းကြတော့အရန်ပူရတဲ့သူတို့ကဒီတဲအေးအောက်မှာရှိတဲ့ဒီသိခင်အေးရဲ့အတွက်အဲ့ပုံမှာပဲသူတို့အိတ်ကြရပေါ့နော်ဆုံးနေကြည့်ရှုပြီးမြေမြပြည်သူအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ကတော့ကူပါ